ကဲအားလုံးပဲမင်္ဂလာပါ Top Collection Gaming Channel ကနေကြိုဆိုလိုက်ပါရစေ။ကဲဒီနေ့ကတော့កောင်ကြီးတို့កုံစင်မှုအတွက်ပြပြပေးသွားမှာဖြစ်ပါတယ်။ဟုတ်ပါတယ်။កုံစင်ရမှာပါ။ဘယ်လိုကုံစင်ရမှာလဲဆိုတော့ញံကောင်းပြီးတော့កုံစင်မှာပါ။ဟုတ်ပါပြီ။ကျွန်တော်ပြပြကျင်တဲ့ကြောင်းကပါလဲဆိုတော့ Promo Diamond Event မှာအမြဲတမ်းနံပါတ်၁ရအောင်လုပ်ပြီးတော့ Promo Diamond အများဆုံးယူနေကိုပြပြသွားမှာပါ။အခုကျွန်တော်ယူမဲ့ကျွန်တော်ပြောမဲ့ညီကလုံအပ်အောင်ဖြစ်ပါတယ်။ဒီညီကိုတေချာလုပ်မယ်ဆိုရင်အလုံဖြစ်ပါတယ်။ကျွန်တော်ကိုယ်တိုင်းမဆန်းရသေးပါဘူး။ဒါပေမဲ့တခြားဆန်းထားတဲ့လူတွေအများကြီးရဲ့ feedback ကိုကျွန်တော်ကြားပြီးတော့မှကျွန်တော်ပြန်ပြောတာပါ။ပြန်ပြော ဖြစ်နေပြီပေါ့เนาะဆိုတော့ဒီဥစ္စာကိုအဲကောင်ကြီးတို့သိအောင်မလို့ပြပြလိုက်တာပါကျွန်တော်တော့မလုပ်ရသေးပါဘူးတခါတည်းဒီဗီဒီယိုကိုတန်းလှုပ်ပေးလိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့အဆုံးလေးကြည့်မယ်လို့ပြောလဲနေโอเค အဲဒီနီးကိုကျွန်တော်မပြောခင်မှာ promo diamond အကြောင်း promo diamond event အကြောင်းကိုကျွန်တော်တခြားရှင်းပြမယ်မသိရတဲ့လူတွေအတွက်ဖြစ်ပါတယ် promo diamond ဆိုတာဘာလဲဆိုတော့ real diamond နဲ့တူတူပါပဲ promo diamond တစ်လုံးက real diamond တစ်လုံးနဲ့တူတူပါပဲသူဦမှာအားလည်းချက်ရှိပါတယ်ဘာလဲဆိုတော့သူက diamond discount နေလဲတွဲသုံးလို့မရပါဘူးပြောချင်တာက promo diamond က promo diamond တသက်သက်သုံးရမှာဖြစ်ပါတယ် diamond discount ကတ်တွေနဲ့တွ합ပြီးတွဲသုံးလို့မရပါဘူးအဲ့ဒီအတခါတော့သတိထားရမှာဖြစ်ပါတယ် okay ပြောချင်တာဘာလဲဆိုတော့969ကျက်တန်း စကင်တစ်ခုဝယ်ခြင်းနဲ့ဆိုရင်ပရိုမို டை မွန်968ခုရှိဘူးလိုအပ်ပါတယ်။တင်တာ டை မွန်တစ်လုံးပဲလှူသွားမှာပါ။ ဒီမှာဘလောက်ပဲပရိုမို다 යි မွန်ရှိနေရှိနေဒီမှာ다 යි မွန်တစ်လုံးကတော့အမြဲတမ်းလှူသွားမှာဖြစ်ပါတယ်ပြောချင်တာကတော့ဒီမှာ다 යි မွန်တစ်လုံးရှိနေဖို့လိုခိုလိုအပ်ပါတယ်ဒီမှာပရိုမို다 යි မွန်ဘလောက်ပဲရှိရှိဒီ event ကအောက်တိုဘာ26ရက်နေ့ကနေနိုဝင်ဘာ10ရက်နေ့ထိဖြစ်တဲ့အတွက်ကြောင့်မလို့အချိန်ရတယ်လို့ပြောရမှာပါဗောနော်သူက3000နဲ့9000လောက်မှာပါပြောချင်တာက3000အတိုင်း3000အတိုင်းမှအစ်စ်ပြန်စားပါမယ်3000တခါပါနော်3000တခါ3000တခါ3000တခါအစ်စ်ပြန်စားမယ်ဆိုရတဲ့အတွက်ကြောင့်မလို့အဲ့3000အတိုင်းမှာ3000တခါတိုင်းမှာခေါင်းကြီးကနံပါတ်၁ရနေဖို့ တကယ်ကြီးကိုဆောင်းရမ်းလိုရတာပါဟုတ်ပြီဘာလို့ဆောင်းရမ်းလိုရတာလဲဆိုတော့ကျွန်တော်ရှင်းပြပါအောင်မယ်တကယ်လို့သင်ကအဲ့ဒီ round to round မှာ number 1ရ <im> တယ်ဆိုရင် go bad တစ်ခုနဲ့ promo diamond 140ရပါပါအားကြီးပဲเนาะ promo diamond 140 number 2ရမယ်ဆိုရင်တော့ savior bad တစ်ခု၄ခုနဲ့ promo diamond 60ရပါပါ number 3ရမယ်ဆိုရင်တော့ savior bad ၃ခုနဲ့ promo diamond 40ရပါပါ number 4ရမယ်ဆိုရင် savior bad ၄ခုနဲ့ promo diamond 30ရပါပါ number 5ရမယ်ဆိုရင်တော့ savior bad ၄ခုနဲ့ promo diamond အခု20ရပါပါ ကောင်းကြီးတို့ကနံပါတ်1ရအောင်လုပ်ဖို့အရင်ကိုအရေးကြီးပါတယ်။ဘာလို့လဲဆိုတော့နံပါတ်1မှာ గో ဘက်တစ်ခုနဲ့ပရိုမိုဒိုင်မွန်140အကြီးများတောင်ပေးมาဖြစ်လို့ပါပဲ။ဟုတ်ပြီဆိုတော့အဲအတွက်ကြောင့်မလို့ကျွန်တော်တွက်ကြည့်ရအောင်။9 round လုံးမှာကောင်းကြီးကနံပါတ်1ရတယ်ဆိုရင် గో ဘက်5ခုတောင်ရမှာဖြစ်ပါတယ်။ဟုတ်ပြီ గో ဘက်5ခုဘာလို့လိုတာလဲ? గో ဘက်5ခုလိုရဲရတဲ့အကြောင်းပြချက်က గో ဘက်5ခုရတယ်ဆိုရင်သင်က skin တစ်ခုလုံ့ဝတည်ချာရတဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်။ဒီတည်ချာပေါက်ရနိုင်တဲ့ skin တစ်ခုထဲမှာ Dragon Timer skin 5ခုတောင်ပါပါတယ်။အဲ9ခုတွေက ကောင်းကြီးတာကောင်းကောင်းမဆိုရင်တစ်ခါရအောင်ရနိုင်ပါပါသိရတိုင်းမဲ့ dragon တိတ်မာထဲမှာပြွေပါလဲဆိုတော့ len marsha timi astet bella လုံအောင်အလှတဲ့ skin ၅ခုတောင်ပါတယ်ပေါ့နော်အဲ့အတွဲကြောင်းမလို့ကောင်းကြီးတို့ကပထမရဖို့လို့ကိုလို့ပါတယ်ဟုတ်ပါပြီကောင်းကြီးကတတ်မကောင်းလို့ dragon တိတ်မာ skin ၅ခုမရဘူးဆိုပါဆိုစိတ်မပြတ်ပါနဲ့တခြား elise skin အခု၁၀ခုចានနေပါသေးတယ်အဲ့ skin တွေကလည်းပဲ လာရဲစကင်တွေဖြစ်နေတဲ့အကြောင်းမလို့ free ရတာဘလုံးနေနေတန်ပါတယ် lady ခုံမှာဘလုံးနေနေ lady ခုံမှာဆိုရတဲ့အကြောင်းမလို့တန်တာတန်တဲ့ event တခုဖြစ်တဲ့တဲ့အကြောင်းမလို့ကောင်ကြီးကဒီ event မှာအများနဲ့ number 1ရနေဘူးလိုအပ်ပါတယ် okay ဆိုရတဲ့အကြောင်းမလို့ number 1အများနဲ့ရနိုင်မယ်ဆိုရင်စကင်တခုကလုံးဝတေးချာနေမှာဖြစ်ပြီးတော့ promo diamond ကလည်းအများဆုံးရနေမှာဖြစ်ပါတယ် โปรโมดามอนအများဆုံးရရတဲ့ဆိုရင်កောင်းကြီးကကိုលូဂျင်တဲ့စကင်ကိုဝယ်လို့ရမှာဖြစ်ပါတယ်။ស្រលេងដូចមិនលូစကင်တခုလည်းฟรีရမယ်။โปรโมดามอนយ៉ាកောင်းကြီးဝယ်တဲ့စကင်တခုလည်းရမယ်။ဘလိုနေနေစကင်နှစ်ခု ਆ အ ਨੇ ဆုံး Conf ទេချာနေပြီဖြစ်တဲ့ដែរដូចមិនဒီ event မှာកောင်းကြီးကឡងワ number 1ရဖို့សੌយ៉ែនសੌយ៉ែនសੌយ៉ែនអីជីပါတယ်။အဲ့တော့ដូចមិន number 1ရမယ်នីကိုဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်តននិយាយအစင်စင်ပြောပြទៅមកဖြစ်ပါတယ်။ဆက်ပြီးတော့ណ่าតောင်းបីបောင်း။ கே ဆိုတော့ อีเวนต์เออဝင်လိုက်ပါอีเวนต์เออဝင်လိုက်ရင်ฮีโร่3កောင်ទွေးရมาဖြစ်ပါတယ်ไอ้3កောင်នេះតែកောင်ကိုជួយလိုက်យើងមកបើមិនម க்க បោតិចូចកាធិនយ៉ាងដាក់កូជួយလိုက်တဲ့ฮีโร่ကိုសគីនយកមែនលូធិនយ៉ាងបាទមកហូបបោកូฮีโร่ជួយလိုက်យើងមែនឈីថាបាទไอ้សគីនကိုកូយកមកមិនហូបបោស្រូវតែយ៉ាងមលអីសិសិលីជួយလိုက်បាទមកត្រេដទូកេសាមិនឈីបោស្រូវចាំមលជួយពីទហើយញាបាត់មកបោសលីរីကိုទွေးရมาဖြစ်ပါတယ်ไอ้បោសលីកាអេបោសលីကိုថោចជីလိုက်លូ အဲစာလေးေပေါ်လာမယ်ပေါ့နော်အဲစာလေးတွေဖြတ်ကြည့်လိုက်မယ်ဆိုရင် HS Paw က Promo Diamond Free Payment Paw ပါဖះစင်မော်တင်ထားဖို့လုပ်ပါရဲဟဲ့ဒါတော့နိုဝင်ဘာ12ရက်နေ့မှာဂိမ်းထဲဝင်နေချိန်ချိန်ချင်းချင်းရင် Promo Diamond 26လုံးဒါမှမဟုတ်1132လုံး Random ရမှာဖြစ်ပါတယ်ပြောချင်တာက26လုံးရချင်းရမရမယ်1000ကျော်ရရင်ရမယ်ပေါ့နော်ဒါတော့ကိုယ့်ရဲ့ကံမှာဆိုကြောင်1000ပေါရချင်းနေခေါင်းကြီးများဒီနေ့အစာပြီးဖះရှိကိုလိုက်ပါတော့ဟုတ်ပါပြီဆိုကြောင်ဆက်ပြောပါမယ် Event ရဲ့ညာဘက်မှာလောက်ပေးရမယ် Test တွေရှိမှာပါအဲ Test တွေယူရင် point တွေရမှာဖြစ်ပြီးတော့ Mimi point ကိုတခြားသူတက်ကြောအောင် လုံးမှာလုံးနိုင်မှာဒါလို့ရင်နံပါတ်1ရမှာဖြစ်ပါတယ်။အဲ့ပထမ300ယွန်းအတွင်းမှာနံပါတ်1ရခဲ့မယ်ဆိုရင်နောက်လာမဲ့300ယွန်းမှာကိုကနံပါတ်1ရတဲ့လူ ਨੇ တွေးရမှာဖြစ်ပါတယ်။ပြောချင်တာကိုလူလူရင်းနဲ့တွေးရမှာလို့ပြောချင်တာပါ။ဆိုတော့မလွယ်ပါဘူး။အဲ့အကြောင်းကိုကျွန်တော်ပြောတဲ့နိလန်ကိုလိုအပ်တာပဲဖြစ်ပါတယ်။ဆောကြောင့်ကျွန်တော်ဆက်ပြောပါမယ်။အခုတော့ test တွေကိုအရင်ဆုံးရှင်းပေးပါမယ်။ပထမ log in ဝင်မယ်ဆိုရင် point တစ်ခုရပါမယ်။ဒုတိယက diamond 20နဲ့20အထက်ဖြစ်ဖြစ်မယ်ဆိုရင် အမ် point ထပ်ရမှာဖြစ်ပါတယ်ပြောချင်တာက diamond 20ကိုခွဲထည့်လို့မရပါဘူး diamond 20တစ်ခါတည်းထည့်ပါပို့ထည့်လည်းရပါတယ်ဆိုတော့တတိယတစ်ချက်ကဘာလဲဆိုတော့ pre player 10ရောက်ကို follow ရောက်လို့ရမှာဖြစ်ပါတယ်ဆိုရအောင်မဒါမခတ်ပါဘူးအမ်အပေါ်ကတီးတက်နှစ်ခွရှိပါသေးတယ်အပေါ်ကတီးတက်နှစ်ခွဘာလဲဆိုတော့ friend nc ကအကူအညီတောင်းအောင်တစ်ခုပဲဖြစ်ပါတယ် friend nc ကစုစုပေါင်းအခါ30ပဲတောင်းလို့ရမှာပါရန်တမ်းပြီးတော့မတောင်းပါနဲ့ဘာလို့လဲဆိုတော့ကိုယ်ကိုတကယ်ကူညီနိုင်လားမေးပြီးမှသာတောင်းသင့်ပါတယ်ဘာလို့လဲဆိုတော့ကိုယ်ကရန်တမ်းပြီးသွားပြီးတောင်းလိုက်ပြီဆိုရင်သူကမကူညီနိုင်တဲ့အခါမှာအိတ်တစ်ခါပုတ်သွားမှာဖြစ်ပါတယ် ကျန်တာက30အခါ30ပဲတောင်းအောင်မှာဖြစ်တယ်အာတကယ်ကူညီနိုင်တဲ့လူကိုတော့တောင်းတာတကယ်မကူညီနိုင်ဘူးကိုကရမ်းတမ်းပြီးတောင်းလိုက်လို့အဲ့လူကတကယ်မကူညီနိုင်ဘူးဆိုရင်အဲ့30တည်း30တဲကတခါကလုံအောင်ပုတ်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့အဆင်မပြေပါဘူးเนาะအပုတ်မှခံပါနဲ့တေချာကူညီနိုင်တဲ့လူကိုကူညီဖို့အတွက်ပဲတောင်းမှာဆိုတော့ကျွန်တော်ကိုကူညီမဲ့သူက level 1ကနေတန်းရှိနေတယ်ဆိုရင် point 2 point ရမှာပါ level 7ကနေ20ခါရမယ်ဆိုရင်20ခါရှိမယ်ဆိုရင် point 4ခုရမယ်အာ27အထက်ရှိမယ်ဆိုရင် point 6ခု ပြားမေပေါ့နော်ပြောချင်တာက point များတဲ့သူကိုတွားပြီးတော့အကူကြီးတောင်းပါပေါ့နော်အဲ့ဒါကိုပြောချင်ပါလေပြီးကြတော့ half friend က half friend ကကိုကိုကိုကူညီ data တောင်းမှာကိုကပြန်ပြီးကိုကူညီလိုက်ရုံပါပဲဆိုကြမလို့အဲ့ဒါလည်းမခက်ပါဘူးအဲ့ဒါတော့ငားကပဲရမှာဖြစ်ပါတယ် test တွေက၃ရက်တက်တန်းဖြစ်ပါတယ်၃ရက်ကြာမှ test တစ်ခုအစ်စ်ဖြစ်မှဖြစ်တဲ့ကြောင်မလို့အချိန်ရမယ်လို့ပြောချင်ပါတယ်ပေါ့နော်အဲပြီးကြတော့2 3ထားမယ်ချက်ကိုကျွန်တော်ထပ်ပြပါမယ်ကိုကူညီမတောင်းခင်မှာကိုကူညီတောင်းမဲ့သူတွေကိုသေချာကိုကူညီနိုင်မလားအကူကြီးတောင်းမှာနော်အဲ့ဒါမှ point ကသေချာမှာဖြစ်ပါတယ်ဒီနောက်ဆုံးတော့လုံးဝဆရာကြားတဲ့အကွက်က ပါပြီအဲ့ဒါကတော့ဘတ်တစ်ခုပါနော်မွန်တွန်ကဘယ်ချင်းပြင်သွားမလဲအဲ့ဒီချက်ကိုကျွန်တော်လည်းမသိပါဘူးကောင်းကြီးကလည်းမသိပါဘူးဆိုတော့အဲကြောင်မပြင်ခင်မှာအမြန်ဆုံးလှုပ်ပါဆိုတော့အဲကြောင်ကျွန်တော်ပြောချင်တာကအမြဲတမ်းနံပါတ်1ရအောင်လှုပ်တဲ့နီးဖြစ်လို့အဆုံးထိကြကြည့်ဖို့မျှော်လင့်နေပါတော့ဒီနီးကိုတုံးမယ်ဆိုရင်သင်ဟာ Diamond နိုင်ငယ်တော့တုံးရမှာဖြစ်ပါတယ်ဆိုတော့အဲကြောင် Diamond နိုင်ငယ်ဆိုတာလည်းတကယ်နေပါတယ်တချက်တွားကြည့်ကြည့်ပါတော့ဟုတ်ပြီပထမဆုံးအစစ်အနေနဲ့ပါအောင်လှုပ်မလဲဆိုတော့ရှော့တဲကိုသွားမယ်အဲ Preparation မှာ small hole လေးတွေသွားဝဲပါ small hole လေးတွေ သွောင်းဝင်ပြီじゃတော့ကိုဝိုင်နိုင်တော့ဝင်အကောင်ဆုံးမယ်ကိုတစ်ခုတန်နိုင်တစ်ခုဝယ်ပါ9ခုတန်နိုင်9ခုဝယ်တဲ့အခု100တန်နိုင်အခု100ဝယ်ပါပြီးရင် public chat လေးကိုသွားပါ public chat လေးကိုသွားပြည်ရနေအဲ small room လေးကိုတွုံးပြီးတော့အခုကျွန်တော်ရေးပြထားတဲ့ဥစာကိုယူလိုက်ပါ ship scepter ship dash 210 slash you know ဒီဥစ္စာကိုလဲစားတိုင်းမှာရေးပြရထားမှာပေါ့เนาะအဲ့ဒါလေးကိုຍိုက်လိုက်ပါຍိုက်ပြီးသွားရင် small home ရှိသလားအဲ့ဒါကိုထပ်ခါထပ်ခါຍိုက်နေမှာပြောနေတာဒီလိုမျိုးတစ်ခါຍိုက် small home တက် small home တစ်ခါຕົ້ມပြီးတော့ダーမျိုးတစ်ခါຍိုက်ခဏနေ small home တစ်ခါထပ်ຕົ້ມダーမျိုးတစ်ခါထပ်ຍိုက်အ chain တစ်ခုပေးပြီးစောင်းလိုက်မယ်ဆိုရင် ten point နေရလာမှာဖြစ်ပါတယ်အဲဆိုတော့ဒါက bad တစ်ခုပါเนาะကျွန်တော်ထပ်ပြခိုင်းဒါက bad တစ်ခုပါဘွန်တော့နေပြောင်းပြင်တော့မှာဖြစ်ပါတယ်ဆိုတော့ຢ່າງမလို့အញ្ញံဆုံးမပြင်ခင်မှာအញ្ញံဆုံးလောက်ကြပါဆိုတော့ຢ່າງမလို့ admin not do we ဆောင်ဆန်ကြီးမှာတကူပြီပေးစီရာရှိပါတယ်ဒီဥစ္စာဘက်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အခုတင်ပေးရဲ့အချိန်မှာဒါမွန်တုံးကပိတ်လိုက်ပြီလာမပိတ်လိုက်ဘူးဆိုတော့လေကျွန်တော်လည်းမသိနိုင်ပါအောင်အဲ့အတွက်ကြောင့်မလို့အဲကျွန်တော်ပြောချင်တာကဟုံးနေအောင်အများကြီးမဝယ်ဒီဘာနေအောင်တန်းပြီးတော့အဲတကူတစ်ခုဝယ်ပြီးတော့ဆန်ကြီးပါတကယ်တိုးရင်တကယ်ထက်လောက်ပါကျွန်တော်ကလည်းမဆန်းရနေပါဘူးဒါပေမဲ့ကျွန်တော်တွေ့ထားတဲ့ဗီဒီယိုကနေအောက်က comment တွေအကုန်လုံးကလုံးဝအလုပ်ဖြစ်နေဆိုတော့ဥစ္စာမျိုးကျွန်တော်တွေ့လို့ကျွန်တော်ပြန်ပြီးတင်ပေးတာဖြစ်ပါတယ်ဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်လည်းအခုဒီဗီဒီယိုတင်မိရာနေတခါလေးတန်းဆန်းมาဖြစ်ပါတယ်အဲ့အတွက် ကျွန်တော်တကယ်လို့အများကြီးမကုံရအောင်ဟုံးနေအများကြီးမဝယ်ပါနဲ့အဲနည်းနည်းချင်းစီဝယ်ပြီးအရင်စမ်းကြည့်ပါတကယ်ထိရောက်တယ်ဆိုမှတကယ်ထပ်လုပ်ပါဟုံးနေထပ်ဝယ်ပါဆိုတော့ကျွန်တော်ကကျွန်တော်ကပြီးကြမှကျွန်တော်ကဂျင်းထည့်တယ်ဟာလီကောင်ဂျင်းထည့်ပါတယ်ပါဖြစ်ပါတယ်ညာဖြစ်ပါတယ်အဲ့လိုမျိုးမဖြစ်ချင်တဲ့အတွက်ကြောင့်ကျွန်တော်ဒီအမျိုးကိုလှုပ်လိုက်တာပါအဲဗီဒီယိုကိုနောက်ကျမယ်ဘာလို့အဲ့ဆိုရင်မေ့ပြာချင်မှာပေါ့နော်ဘာလို့ main ဗီဒီယိုကိုအရင်လှုပ်လိုက်တာလဲညာ main အရင်စမ်းကြည့်ရမှာမဟုတ်ဘူးမွန်တွန်ဒါဘတ်တစ်ခုဖြစ်တဲ့အတွက်ကြောင့်ကျွန်တော်မွန်တွန်ကပိတ်သွားတဲ့အချိန်မှာကျွန်တော်ကတင်လို့မရတော့မှဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကကျွန်တော်ကို အဲ့တော့မရင်မဆန်းနေမနဲ့ကျွန်တော်ဒီဗီဒီယိုကိုမြင်မြန်ဒီဗီဒီယိုလုတ်ဖို့လည်းအချိန်အများကြီးကြာတယ်ပေါ့နော်အဲ့တော့ကြောင့်မလို့ဒီဗီဒီယိုကိုကျွန်တော်မြင်မြန်လုတ်ပြီးတော့တင်ပေးခြင်းဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်ကချင်းတဲ့ဘူးအတွေ့ရီရွယ်ပြီးတင်ပေးတာမျိုးမဟုတ်ပါဘူးဆိုတဲ့အတွက်ကြောင့်မလို့အဲကျွန်တော်ပြောတဲ့အချက်လေးကိုလိုက်နာစေချင်ပါတယ်ကဲအားလုံးပဲကံကောင်းကြပါစေဗျာကျွန်တော်လဲဆမ်းပြီဗိုင်ဗိုင်